ယနေ့ပြုတဲ့ကုသိုလ်နဲ့ဆက်ပြီးတော့အနုမောဒနာတရားနာယူကြရအောင်အနုမောဒနာတရားမနာယူမီမှာမိမိတို့ပြုလုပ်တဲ့ကုသိုလ်နဲ့ဆက်ပြီးတော့နောက်တစ်ချိန်မှာဝမ်းမြောက်ဝမ်းသာအပရစေနာပွားနိုင်အောင်ဘုန်းကြီးရပြုတဲ့ကုသိုလ်များကိုရှေးဥစွာကုသိုလ်ရှင်များနဲ့တကွာဖတ်ကြားပေးပါမယ်ယနေ့သာသနာတော်နှစ်2554ခုနှစ်ကောဇာတက်ကရေ1382ခုနှစ်နရောလာဇန်3ရက်ခရစ်နှစ်2010ပြည့်နှစ်ဒီဇင်ဘာလ9ရက်ကြာသာပတိနေ့မှာစကိုင်းတောင်ရုံမြတ်ဆက်ကြာကျောင်းတိုင်းမှာပရိယပฏิပတ်သာသနာတော်ကိုထမ်းဆောင်တော်မူနေကြတဲ့တန်ဃာတော်290တို့ရဲ့ထံပေါက်မှာလာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များကရန်ကုန်မြို့ကြောင်မြောင်းမှာနေထိုင်တဲ့ဒေါ်ဆန်းဆန်းလွင်မိသားစုလိုင်မြို့နယ်မှာနေထိုင်ကြတဲ့ဦးကျင်ဝမ်းဒေါ်အေးဘူမိသားစုရွှေအင်ချင်းရိတ်မှုံမှာနေထိုင်ကြတဲ့ဦးနေဝင်းဒေါ်အေးအေးခင်မိသားစုကြောင်မြောင်းမှာနေထိုင်ကြတဲ့ဦးသေးအောင်ဒေါ်တီတာဝင်းမိသားစုအမားမြို့နောင်မီးရွာမှာနေထိုင်ကြတဲ့ဦးခင်မောင်တင့်ဒေါ်တင်ရွယ်မိသားစုဦးမြင့်သိန်းဒေါ်သူစာမိသားစုဦးဝင်းရွှေဒေါ်ရည်မြင့်မိသားစုကိုမိုးမတ္တီတာမိသားစုတို့ဖြစ်ပါတယ်မိမိတို့မိသားစုတွေဟာစုပေါင်းပြီးမြတ်စွာဘုရားကြောင်းတိုက်သို့လာရောက်ပြီးတန်ဃာတော်290တို့အားအာယုန်ခါမှကြာစံကျော်ဆွမ်းမြတ်ဆက်ကလူတန်းချင်းနေလေခါမှာလည်းပဲမွန်မြတ်သောခဲဝယ်ဘောဇဉ်ဆွမ်းမြာဆက်ကလူတန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုမင်းညံ့နေခြင်းခါတော့လည်းပဲတန်ဃာတော်ရှင်မြတ်ပေါင်းအားဆေးပစ္စည်းဖြော်ရည်များဆက်ကလူတန်းကြခြင်းတရားတော်ကိုပူဇော်သည့်နေ့ဖြင့်နဝကံမှာနှစ်သိန်းကျပ်တန်အဆက်သောပစ္စည်းများလူတန်းခြင်းနာယကဆရာတော်6ပါးတို့အားတဘာတဘာလင်2000ကျပ်တန်2000ကျပ်တန်အဆက်သောပစ္စည်းများလူတန်းခြင်းအပြင်တသိန်း2000ကျပ်တန်ပစ္စည်းများလူတန်းခြင်းဆိုတဲ့ဒါနာကောင်းမှုများကိုပြုကြခြင်းတရဏဂုံ3ပါးနှင့်တကဝ5ပါးသောသီလတော်မြတ်ကိုခံယူစောင့်တည်ခြင်းတန်ဃာတော်ရှင်မြတ်တို့ဟောကြားတော်မူတဲ့မေတ္တာတုပ်ပရိတရားတော်နှင့်တကဝယတနာ3ပါးရဲ့ဂုံတော်စသည်တို့ကိုလည်းပဲနာယူကြခြင်းဆိုတဲ့ဘာဝနာကောင်းမှုများကိုပြုလုပ်ကြခြင်းအဲ့ဒီလိုအပြင်ဒါနသီလဘာဝနာကောင်းမှုများကိုမျှဆက်ကြကြောင်းတိုက်သို့လာရောက်ပြီးတော့မိမိတို့စွမ်းအားရှိသမျှစီပူကြတယ်။အဲ့တော့ဒီလိုစီပူတဲ့အခါမှာဘုန်းကြီးကအလုံးသောတရားဒဂမပေါင်းကိုအနုမောဒနာတရားအနေနဲ့မေးလာကြသောမေးခွန်းများဆိုတဲ့တရားကိုအပိုင်းတင်နေနဲ့ဟောပေးမယ်။မေးလာကြသောမေးခွန်းများအပိုင်းတက်မှာဘုန်းကြီးရဲ့မေးခွန်း၃ခုရဲ့အမေးတွေကိုတက္ကသိုလ်ဦးရဲ့တက္ကရကမတွေ၃ခုရဲ့မေးထားတဲ့မေးခွန်း၃ခုကိုဘုန်းကြီးရဲ့အားလုံးတက်နိုင်တဲ့မြတ်ပြေလည်အောင်ဖြေဆိုပေးမယ်။ဒီမေးခွန်းရဲ့အဖြေလေးတွေဟာလည်းပဲဗုဒ္ဓဘာသာဝင်တိုင်းသိတဲ့သိထိုက်တယ်လို့ဘုန်းကြီးကယူဆပါတယ်။ခုခေတ်မှာမေးတဲ့မေးခွန်းဖြစ်တဲ့အတွက်တချို့ဟာတွေကစာပေမှာတိုက်ရိုက်မရှိဘူးသို့တော်ပိဋကတ်သုံးမှုဒီဖျားရှင်ဟောခဲ့တဲ့တရားစကားတွေထာဂရရှင်မြတ်တွေဆရာသမားတွေဆုံးမခဲ့တဲ့ဩဝါဒစကားတွေဓာတ်တွေကိုသုံးသပ်ပြီးတော့ဘုန်းကြီးအနည်းဆက်ဆုံးရောက်အောင်ဖြေဆိုပေးပါမယ်အဲ့တော့ဘုန်းကြီးဖြေလိုက်တဲ့အဖြေဟာအလုံးမှန်ပါတယ်လို့ဘုန်းကြီးကမပြောလိုပါဘူးသို့တော်မိမိတို့နာပြီးတဲ့အခါကျင့်သုံးလိုက်နာကြည့်ပေါ့တကယ်လို့ဘုန်းကြီးထောကြားလိုက်တဲ့အဖြေတွေဟာကျင့်သုံးလိုက်နာလိုက်တဲ့အတွက်ကုသိုလ်တရားတွေတိုးပွားသွားမယ်အကုသိုလ်တွေနည်းပါးသွားမယ်သိဉာဏ်တွေတိုးပွားသွားမယ်ဆိုရင်ဒါမှန်တယ်လို့ဆုံးဖြတ်နိုင်ပါတယ်တကယ်လို့ဘုန်းကြီးဖြေလိုက်တဲ့အဖြေတွေကို나ယူကျင့်သုံးလိုက်တဲ့အခါအကုသိုလ်တွေတိုးသွားမယ်ကုသိုလ်တွေနည်းပါးသွားမယ်အသိဉာဏ်တွေလည်းတိုးပွားမှုမရှိဘူးအမြင်မှားယူမှားတွေဖြစ်သွားနိုင်တယ်ဆိုရင်ဒါမားတယ်လို့သုံးသပ်လို့ရပါတယ်ဖះရှင်ကလည်းပဲကာလမတုတ်တန်နေကြတော့လွတ်လွတ်လပ်လပ်တွေးတော်ခွင့်လွတ်လွတ်လပ်လပ်စဉ်းစားခွင့်လွတ်လွတ်လပ်လပ်ယူဆခွင့်ကျင့်သုံးခွင့်တွေပေးထားပါတယ်အဓိကကတော့ဘာလဲဆိုတော့လိုက်နာကျင့်သုံးလို့ရှိရင်ကုသိုလ်တရားတွေတိုးပွားမယ်အကုသိုလ်တရားတွေနည်းပါးမယ်အသိဉာဏ်တွေတိုးပွားမယ်ဒါဆိုရင်
ဘသူပဲဟောဟောဒီဟာလိုင်းနာကျင့်သုံးတဲ့ပုဂ္ဂိုလ်ဖြစ်တယ်နောက်ဆုံးမှာဘာသာကြားတွေပြောတဲ့စကားဖြစ်ပြီလိုင်းနာကျင့်သုံးလိုက်တဲ့အတွက်ကုသိုလ်တရားတိုးပွားမယ်အကုသိုလ်တရားတွေနေပါသွားမယ်ဆိုရင်ဒါလိုင်းနာကျင့်သုံးတဲ့ပါတယ်ဘုန်းကြီးတို့တန်ခါတော်ရှင်မြတ်ဒီဟောနေတာဖြစ်ပြီလိုင်းနာကျင့်သုံးရင်အကုသိုလ်တွေတိုးမယ်ကုသိုလ်တရားတွေနေပါမယ်ဆိုရင်ဘသူပဲဟောဟောဒါတွ
ကိုယ့်ရဲ့နေဆက်တဲ့ဆရာသမားတွေမှာထမ်းမှာလည်းပဲပြန်ပြီးတော့ဆွေးနွေးနိုင်တယ်။ကိုယ့်ရဲ့နေဆက်တဲ့ဆရာသမားတွေမှာထမ်းမှာလည်းပဲပြန်ပြီးတော့ဆွေးနွေးလို့ရတာပေါ့။အဲ့တော့နံပါတ်1မေကွန်းကခြုံလိုက်လို့ရှိရင်ဘယ်လိုလဲဆိုတော့ဘဝရဲ့တန်ဖိုးဆိုတာဘာကိုပြောတာပါလဲ။ဒါလေးတစ်ခုကိုလည်းဘုန်းကြီးဖြေပြမယ်။ နံပါတ်1ကဗုဒ္ဓဘာသာဝင်တွေဟာဒါနတိလဘာဝနာကောင်းမှုပြုကြတယ်တန်ဃာတော်ရှင်မြတ်တွေဟာပရိယပฏิပတ်သာသနာတောင်းကိုထမ်းဆောင်နေကြတယ်အဓိကကြီးရွယ်ချက်ကနိဗ္ဗာန်မျက်မှောက်ပြုဖို့အဲ့ဒီထဲမှာတခါတည်းရင်ဒါနကနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်တယ်ဆိုပြီးတော့တန်ဃာတော်ရှင်မြတ်တွေရေစဲချတဲ့အခါတရားဟောတဲ့အခါဟောကြားတော်မူကြတယ်အဲ့တော့မေခွန်းတစ်ခုကဘာလဲဆိုတော့ ဒါနကနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်တယ်ဆိုတာနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်ပုံလေးကိုသိချင်ပါတယ်တဲ့ဘယ်လိုထောက်ပံ့ဖြစ်စေပါသလဲဒါနာပြုလို့ရှိရင်နိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်တယ်ဒါနကနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဘယ်လိုဖြစ်ပါစေပါသလဲဒီမေကွန်းလေးကိုဖြေပြမယ်နောက်နံပါတ်3ကပါလဲဆိုတော့ဒီဒုက္ခသည်တွေကိုလှူဒန်းကူညီတာနဲ့တန်ဃာတော
တဲ့ပုဂ္ဂိုလ်တွေကတော့ပထမလူတန်ဖိုးဆိုတာဘာလဲလို့ဒီလိုတဲပေရတဲ့မေခွန်းကိုမေးတဲ့ပုဂ္ဂိုလ်ကတော့စီပွားရေးရှင်တယောက်ကမေးခဲ့တာပါနောက်ဒုတိယကဒါနကနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်တယ်ဆိုတဲ့နေရာမှာနိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဘလို့ဖြစ်တာလဲဆိုတဲ့မေခွန်းကိုတော့ဆရာဝန်တယောက်ပေါ့ဒါပေမဲ့ဆရာဝန်လုတ်တော့မလုတ်တော့ဘူးယခုချိန်မှာစီပွားရေးတစ်ခုလုတ်နေတယ်ဆရာဝန်လုတ်ကိုမလုတ်ခဲ့ဘူးအဲ့တော့ဆရာဝန်ဖြစ်တဲ့စီပွားရေးပညာရှင်တယောက်ကမေးတယ်ဒါမျိုးလေးမှတ်သားထားပေါ့နောက်နံပါတ်3မေးခွန်းကဒုက္ခတွေတွေကိုလှူဒန်းနေတာနဲ့တန်ဃာတော်ရှင်မြတ်တွေလှူဒန်းတာဟာထူးခြားမှုရှိသလားအတူတူပါပဲလားဒီမေးခွန်းကိုတော့မန္တလေးရဆေးရုံကြီးတစ်ခုကအထွေထွေသမားတော်ကြီးတယောက်ကမေးတဲ့မေးခွန်းမှာအဲ့တော့ဒါလေးတွေကိုဘုန်းကြီးကတစ်ခုချင်းဖြေပြမယ်ပေါ့အဲ့တော့ပထမမေးခွန်းကိုဘုန်းကြီးတို့ဘာဖြစ်လို့မေးတာလဲဒါလေးကိုလည်းပဲသိမှမေးခွန်းဟာပြန်ပြီးတော့ဖြေလို့ကောင်းတာပါဘုန်းကြီးတနေ့တော့အိမ်တိန်ကိုဆွန်းစားကြွရတယ်ပေါ့အိမ်တိန်ကိုဆွန်းစားကြွတော့ဘုန်းကြီးကဆွန်းဖုံးပေးပြီးတဲ့အခါမှာအနုမောဒနာတရားဖြစ်နေနည်းနည်းလေးဟောပေးရတယ်အချိန်ရသလောက်ကလေးအဲ့တော့ဘုန်းကြီးဟောကြားတဲ့တရားထဲမှာဘာတွေပါတယ်လဲဆိုတော့ဆွန့်လွတ်နစ်နာခံတဲ့စိတ်ကိုမွေးမြူပါပါရမီရှင်ဖြစ်ချင်ပါတဲ့အာဇာနီပုဂ္ဂိုလ်တွေဖြစ်ချင်ပါတယ်ဆိုရင်ဆွတ်လွတ်နေတာခံမှုဟာအရေးကြီးတယ်။ဘုန်းကြီးတို့ရှေးရှေးကသူတော်ကောင်းတွေဖရာလောင်းစားတဲ့သူတော်ကောင်းတွေအားလုံးဟာဆွတ်လွတ်နေတာခံခဲ့ကြတယ်။စွန့်ကြဲပေးကမ်းလှူဒန်းမှုမှာပျော်ရွှင်ခဲ့ကြတယ်။ဘုန်းကြီးတို့အာဇာနီအဆက်ဆက်ယဟန်အာဇာနီတွေလူအာဇာနီတွေအားလုံးဟာလည်းပဲဆွတ်လွတ်နေတာခံခဲ့တဲ့အတွက်နောက်ကပုဂ္ဂိုလ်တွေကနှမျောတတပြီးတော့အာဇာနီဖြစ်နေတယ်တန်ဖိုးရှိတဲ့လူသားဖြစ်နေတတ်မှတ်ကြတယ်။ဒါကြောင့်မို့အရာရာမှာကိုဝါပဲစွန့်ကြဲပေးကမ်းလှူဒန်းနိုင်မရစေ။သာသနာတော်ဤဘောမှာကိုကိုကျေးဇူးပြုနေတဲ့ကိုကိုတည်ညံ့နေပေးနေတဲ့သာသနာတော်ဤဘောမှာတတ်နိုင်တဲ့မြစွန့်ကြဲပေးကမ်းလှူဒန်းနိုင်မရစေ။စွန့်လွတ်နေနာခံမရစေ။ဒါမျိုးလေးတွေစိတ်ထဲရလည်းပဲဆူတောင်းပြီးလက်တွေလည်းကျင့်သင့်နေကြ။နောက်ပြီးတော့တန်ငယ်ချင်းပေါင်းတင်နေနဲ့ပေါင်းတင်တဲ့အခါမှာလည်းအများစုကကိုယ်ဟာပဲအသာစီးလိုချင်တယ်။ဒါပေမဲ့လို့ဖျားရှင်ရဲ့စုစုရဲ့တရားထဲမှာခန္တီပရမန်တဘောတိဒိဋ္ခာဒီဒိဋ္ခာမိမိကသာအရာရာဝယ်အသာမဆန်နာခံခြင်းဟူသောခန္တီတောင်းတောင်းဤမကြံစီပဲခန္တီတရားကိုမာထားခြင်းသည်ပရမန်တဘောအကျင့်တရားများပြားတဲ့ထူးခြားလွန်တဲ့အသာဆုံးကျင့်ဖြစ်ပါပေ၏တဲ့မြတ်စွာဘုရားရှင်အစုစုဟောခဲ့တဲ့ဩဝါဒပါတိမောက်တရားတော်ထဲမှာ
มิมิกาเมียนเนี่ยตามสัมเนี่ยนักขันเจนสุดเลยเจ้าเจนเดียร์มีอาบยาเรมาโรทูจ้าจงโนมีส่งกองส่งเจนพิบาร์เรลูพงิรูพยาเชนเตสุเรียโฮเกดามโฮบ่าวเก่งอาเตลูปุ่นดมูเรพยาเชนสูสูไรฮันดีเดียกูเมียนโฮจ้าเกบาร์เลยแต่จังว่าปองเดนีเนี่ยดูเรื่องขามาเลยเว้งาบลูตาจิจูเลียมเลยตามยุสิติมมวยเต็มบ่าว นับไปดูสิว่าเราเด็กค่ะมีด้าจูมองหน้ามาเช่นเช่นเสสเนค่ะนับไปดูบาดายเนี่ยสั่นแล้วเด็กค่ะกูว่าเป็นส่วนหนึ่งในนักขันมียาจีกูว่าเป็นปีไหนเนี่ยปกุพี่ปียาจีลูกตามยูเล่าด่าลีเดียดีลูกสิเดียดีลูกร้องพี่ปวดด้วยอาจารย์นี่พี่ปวดด้วยแต่บุษย์เดียดูด่าเดียวพี่ปวดด้วยมียาอีทับบันพี่บาร์เรสุบีพงิยาโฮจ้าเกเรปอนับพงิยาอุบมาลีเดียตะกุทับยาเดเร มองหน้ามาเช่นเช่นยี่กูเช่นเช่นสี่จ้าเลยอุบมาเพียงกูยี่เพื่อเด็กปุ๊กว่ามายี่เพื่อเด็กปุ๊กว่าส่วนหนึ่งในนักขันเลยยี่มาเพื่อเด็กปุ๊กว่ามองเพื่อเด็กปุ๊กว่ายี่เพื่อเด็กปุ๊กว่ามีอะไรไม่ตาจีรู้เช่นเลยแล้วยี่กูเนี่ยยี่มันเนี่ยมองหน้ามันเนี่ยสี่จ้าเลยแล้วเอ็มย่าเย่เอ็มย่าเนี่ยพยายามจะดูรูปของนี่เอ็มย่ากูเปียบาร์เลยเอ็มย่าเย่เอ็มย่ากูจีรู้เช่นเนาะพอยรู้ เงี้ยพี่เด็กบอกว่าอย่ามาคุยเนี่ยประเดี๋ยวเสียงตัวบ่บีโร่อยู่แต่เดี๋ยวลงนั้นเนี่ยสั่นละลูกเสียงพอยรู้ตัวเมียเรื่องเมตตาเอาเนี่ยแต่เดี๋ยวลงนั้นจะรอจีรักคนเดียวตาเอาเนี่ยเดี๋ยวคุยเนี่ยประเดี๋ยวละลูกเสียงกูยี่มาอีดีเดี๋ยวบ่บีโร่ตัวอยู่เลยอยู่ท่าสี่เดี๋ยวลูกเมียรอตัวกูเลไลจ้า เอ็มแต่มาทำยังไงได้สูบีโร่ชิจูกองชิจูจ้าเลยไม่ได้ถ้าก็โลกาเย่เอ็มย์กูยี่เพื่อเด็กปกุจ้าโร่ยิ่งมาจีเพื่อเด็กปกุจ้าโร่เอ็มย์เรื่องเมตัวคนยี่ดียาจูดานเนี่ยประเดี๋ยวเสียงเอ็มย์เรื่องนี่นักแค่ไหนกูเอาก้าปกุริกูอุซาบีเดกูว่าเนเน่โชยูเดมาเก้านาบูยูเดลงเงินเนี่ยประเดี๋ยวลาลูเสียงกูว่าเนบีโร่อุซองบีโร่จูซาลูเด โลกาโรดามิโกอะไรด่าลูดิลูเวมีนจาวาเลยเมแต่ก็พอยดูโลกาเยเอเมียนพุทธเจนเยเอเมียนบ่พอยดูพยาซาเรตุโรกองนี่เอ็มเดม่าตุโรกองเสียชีเดปุกุริจัดดิลูมันมีนอกูเร่ปลุเลสุโรกูยิมาจิเจเดปุกุริยาเดคาสุนโลเนนักขันไลนั่นลงนั่นเรามาเมตตาดิยาซาเรกุดูเดดีตูบัวตัวไล กูดูได้ดูบ้าเรื่องมาอากูดูดีแต่พี่พี่เนี่ยเนื้อตัวไรใส่ได้ดีเมียเมียตัวไรเราได้ใจเนี่ยนักขันไรเราได้ใจเนี่ยนักขันไรโดนเลยไม่ได้ได้ดีนั่นลงนั่นเรามาปัวละไรอากูดูดีโจตัวไรเนี่ยแต่พี่พี่เนี่ยอากูดูดีป้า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 บิดอ่ะน้าสาวมาเกี่ยนตัวเองตุโรจีอะไรอาบีเชตัวไหนเนี่ยเด้แต่ก็พยายามใส่ตุโรกองดีเอเมียอะไรจีเชตเด็กปุกูอะไรลูกไม่เมียนเอาเอ็มแต่มาปั้นเนี่ยทำยังเด็กปุกูลูกเมียนตัวเจน เงี้ยพี่เด็กบอกกูจ้ารู้เมียเรื่องไม่คุยจ้ารู้บอกลูกเจนเลยนับไปรู้ลงงานเนี่ยประเดี๋ยวลูกเสียงเนาะจีดาคูเด็ดเมียเรื่องตัดต่อเนี่ยเด็ดที่บอกกูจ้ารู้เด็กค่ะคุยกูบอกลูกเจนไล่สิเด็ดเดียนิจจาเอาดันจ้าตัวไล่อากูดูเรียดูลาไล่นับเด็กค่ะจงลูกเสียงคุยกูบอกลูกเจนไล่บอกไปรู้ยาองจูซาไล่สิเด็ดเดียกูดูเรียนเนี่ยไปรู้เอาดันจ้าจ้าตัวไล่ เออจ้ารู้แบบนี้เลยผู้ใดบ่ได้ยินมันเจ็บปั้นได้ยินเด็ดในบ้านเนี่ยวิววิวตัวเด็ดเด็ดแต่ตุรกงนี่อ่ะรู้ชาวองยูเดปุกุคนยี่ชาวองยูเดปุกุลงงานเนี่ยแบบเดลลาลูกเสียงยีราโคบิตัดตาองนี่เดปุกุรู้ตุรกงนี่อ่ะเอ็มแต่มาเด็กพี่พี่เนี่ยเอาดันเจ้าเอาดันเจ้าไปรู้จ้าลีในบ้านเนี่ยวิวเดปุกุตุรกงนี่เนี่ยพี่อันนี้จ้าลีวิวเด็กพี่เดปุกุรู้ที่รู้ตรงใจจ้าวาเลยที่รู้มีนจ้าวาเลย อาจีพี่เด็กบอกกูรู้เอ็มแต่มาทำยังไงมาบ้านเนี่ยเด็กแต่พี่พี่เนี่ยใส่เด็ดเดียวมีเอามีเอาเอ็มแต่มามีเนี่ยเด็กใส่เด็ดเดียวมีมีปีรู้อากูดูเดียร์เนี่ยตัวปีรู้จ้ารู้ตุโรจินพี่ปุ่นนี่จะบีน้าสาวดีอากูดูดีลงว่าเกมีส่วนใหญ่ตุโรจินเด็กที่เจ้าหน้าเสียงยังเด็ดที่พี่ตัวไหนเนี่ยแต่ก็รียาตุโรกองเนี่ยเอ็มเนี่ยจอยบุตรเจนี่เอ็มเนี่ยไม่ดูบุลูแต่จะบอกย่ายามาพูดเนี่ยส่วนหลังเนี่ยนักขันยาเลย มีอะไรไม่กลัวปีไหนเนี่ยปุ๊กุส่วนหลังไหนเนี่ยปุ๊กุพี่พี่อาจีลูกทำยูริเนี่ยลงนั่นเรามาไม่มีท่าบ้าลูกอะไรเนี่ยพูดเนี่ยเจนเจ้าทำยูริเตียโฮไลเตปุ๊กอะไรเดียวพูดเนี่ยพูดนี่เป็นอะไรขนาดจะกลายเป็นไลปูเลยไลปูรถเล่ามาตัวเมฆคนตะกุพูดนี่กูเมฆเลย
तू मेरे मेगों का भाले तो ऐसे भयारे सुन लो ने ना खाने सुरा कामन ती बारे रे तू वाले पे जो योता दावे त्यंदीरो मेरा वा ऐरा तू दीजे ने चका भाले तो टबीरो रु पुरु जने सुरा रे तू म्या ये दादमी रे सिंगापुर नेंगे मातोहा बीरो चाऊंडे डे ऐरा टबीरो रु ले को दादमी को सिंगापुर नेंगे चाऊंठा जना बो भयारे तुम्हारे ना यूरोपा इंग्लैंड सारे यूरोपा नेंगे निगु चाऊंडे त्वाकाई ने पिन्यादें त्वाकाई ने ऐरो डबिडो रूले को दादमी को इंग्लैंड नेंगे सारे यूरोपा नेंगे ने दी पिन्यादें जीजे ना बोरे तुम्हारे या दादमी ये दो मुरी पेरे सुन तुरुले पेजे ना बो डामियोले बो ऐरो डबिडो रूमा दिलो पिन्यादें फ्� ऐरो गोवा मेरे में सुनलो ने ना कमारे सुलु शीन ने दुरु मा कुकेजी या टकाड़ियां कोपो मा जोरे पोगुरिया म्यानी दे गोवा मटे यारो मल्लो हुबो तो सुनलो ने ना कनारी म्याला लुचिन सिबाई री चातुआ नहीं ने ऐरो सिबाई री चातुआ रे कामा कोदादमी को मुए मबे नहीं नारु दुम्यानी दु बिन्याते मल्लो नहीं नारु पिय ऐरो पोनिया पिलाइडे, जेबोंया आपने बलु पिलाइडे ले जुरो, लुपोवा ये डंबो जुरा लु युचे मुबो मा मुडीवारे लु पोनिया ता जेबोंया तो बोनीने पिलाइपारे, ऐरो जेबोंया नीने लुपोवा डंबो था मुजुरा, बेबो मा मुडी तले में युचे मुबो मा मुडी ने बारे, युचे मुबो मा मुडी बीरो पिलाइजुरा डियाउने ड ऐरो देखोगा जारो सोसो अभियोत लुपो नेंगे जा बुए डिग्री दे यामा पिन्याते जी पिमा याशी यी पिमा धामियोगा लुलोकारे मा लुपिया जो नेते धामा डंगोशी दे लुदा पिते लु संधारे पुगु जारो तू ये युचे मुहा तादमीरे पिन्याते याबु मुएजी म्याम्या याबु धामियोरे उटी तो आबिरो टकाटी यामा ऐरा दूरो ये डंबुआ लुबुआ ये डंबुआ बाले जरो पौ डिग्री रे म्यान्या याबी यादू अनारे सी बीरो पिसी उसा चंदा मासुरे दिए यारी पो मा डंबुठा रो तू ये युचे मुटाइं चेंतों द्वाजा रावा बेलु दिलु बोगुरी गु मेये नो लुबुआ ये डंबुसुरा बाले मेये पिया डामियोट डामियोट पिये तोहनाई शारुआना में शिरोचिन दे बिरो आउटन जा रहे शारुआना शिमा मुई पोमा केजी वा शारुआना शिमा पिछे मासु भी शारुआना वो टंबू ठारे पोगुरी जा पलुप्चे तो आमले तुरुले वे शारुआना शिओ मते यादो नीने ते यादो नीने लोजारो राबे ऐरा तुरुले युचे मुंबोमा मुटी बिरो तुरुतमंडे टंबू सुरा कोएप मुझे चाहिए ना लोचिए बामसु पिये डाबे लोका माँ मुझे थोड़ा गोंसी डाबे मुझे सीन गोंसी डे स्वेसी एं गोंसी डाबे तो बिरो पिसी देगु शाबु जा रे मटियादोनी सुनलो ने ना कहमो गुआबे मेरा ताजी जुजने सुनलो ने ना कहमो थोड़ा ऐ मटे डाउ मशीव सेकुरे माँ मशीव ऐ तो दुरुआ धामियों टेंबोठा थारे याबो मा मुडी ने बारे युचे मुबो मा म्याई मुडी बारे अपिरिया म्योम्यो पिये द्वाने मारे डा पोइडू पाबियो राले जोरो शेपोंया तबो म्याजु ये तबो गु पोइया पिये प्यालाई डे ना पोइडू दंगारो शिम्ये देजोइले पोइडू चेजी लाई बो पोइडू दंगारो शिम्ये देजोइले वे गुआ बाहु टंबु ठाटले कुदो बारमी गु टंबु ठा बीरो नमे मजी ये नेबेजी पोंगा मजी ये नेबेजी पिन्यारी टे आऊं दें बीरो तंगारो चिम्ये दिगु पिन्याटे आऊं मुईठो बीमे पिन्याटे आऊं मुईठो बीरो तादना आडवे सादें डाइडिया साचा पोंगी डी मुईठो बीमे धमाकटी का जो मोरे गु सादें डाइगा मुईठो बीरे ना बीरो टे याद यारे तंगारो चिम्ये दिगु सादें डाइगा मुईठो बीरे ऐरो गा हा उये मुनिया ने बीरो पिन्याटे आऊं दें मे गाने में मची ने बेची सादें डाइ पोंगी डी जुदा धातुई चाऊने उपमा दूरे रे दादू जाओ तो रा गुआबे दूई कहना भी लोमा पातवारे ऐ ठंडिया डागा डारी डुडो जोशी द्वारे तू डुगा रो लोमा पातलू कहना जाया तबो डाल लोगा अनि तेरो डिलू महोबाओ
အဲ့တော့ဒီလိုဘဝကိုရွေးချယ်တယ်ဆိုရင်ကိုကနေပြီးတော့ကုသိုလ်ပါရမီဖြစ်ဖို့ကုသိုလ်ပါရမီကိုတန်ဖိုးထားပါတယ်ဆိုရင်လုပ်ငန်းကလည်းပဲနာမည်ကြီးဖို့ဘယ်တော့မှမလုပ်တော့ငွေရမှုအတွက်ဘယ်တကားတကားမှမအောက်အောက်ကြခံပြီးတော့လူခန္ဓာတွေဘာတွေမလုပ်တော့ဘူးကိုတန်ဖိုးထားတာကုသိုလ်ပါရမီကိုတန်ဖိုးထားတယ်မဖို့နိဗ္ဗာန်နဲ့မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းနဲ့ ဒါရီကိုတန်ဖိုးထားပါတယ်ဆိုရင်ကိုတန်ဖိုးထားတာကိုယ့်ရဲ့ရွေးချယ်မှုပေါ်မှာမူတည်တယ်တဲ့တချို့ကြတော့လည်းပဲဒီလိုမဟုတ်ဘူးပေါ့ဟာစာချနေရတာကတရားဓမ္မတွေနဲ့ဆက်ဆံပွင့်နေတယ်စာချဖုန်းကြီးကိုလူတိမများဘူးတရားလေးဟောလိုက်မှနိုင်ငံခြားကဘွဲရမှလူတိများတာဒါမှနာမည်ကြီးမှဒါမှလူတွေနဲ့ဆက်ဆံပြီးတော့လူတာတန်တာတွေနဲ့များများရမှာ အဲ့တော့ဒီပစ္စည်းလက်လက်ပါတွေကိုတန်ဖိုးထားတယ်စိတ်စေနာနဲ့တရားဟောတာမဟုတ်ဘူးစိတ်စေနာနဲ့တရားပြတာမဟုတ်ဘဲနဲ့ဒီငွေတန်ဖိုးနာမည်ကျော်တဲ့တန်ဖိုးလူတွေတခါတခါမှတွေလာတဲ့ဟာကိုတန်ဖိုးထားပါတယ်ဆိုရင်လေဒါမျိုးတွေတန်ကတော့ရှင်မြတ်တွေရဲ့တချို့ကကိုတန်ဖိုးထားသည့်လေကိုယ့်ရဲ့ရွေးချယ်မှုကဖြစ်သွားတယ်အဲ့တော့ရွေးချယ်မှုပေါ်မှာသူတို့ရဲ့လူတန်ဖိုးဆိုတာမူတည်သွ
ပြီးတော့ငြင်းငြင်းချမ်းချမ်းနဲ့တမ္မာအာဇီဝနဲ့စိတ်ကောင်းစိတ်မြတ်လေးနဲ့စီဝါဝူကြိုးစားရှာမယ်ရလာတဲ့အကျိုးမြတ်နဲ့ငြင်းငြင်းချမ်းချမ်းဒါနာပြုမယ်ကိုကျင့်တရားတွေစောင့်တည်မယ်တာသမီတွေကိုလည်းပဲပစ္စည်းရဲ့မွေမပေးနိုင်တော့မှစိတ်သက်ကောင်းကောင်းလေးတွေအမွေပေးမယ်ဆွန့်လွတ်နေတာခံတဲ့စိတ်ရှိလို့ရှိရင်ပါရမီဆိုတာပြည့်ပြီးတော့မကြာမီနိဗ္ဗာန်ရမယ်လို့ဒါဝတ္တံဘ
ကိုယ့်ရဲ့ရွေးချယ်မှုပေါ်မှာမူတည်နေပါတယ်လို့ဘုန်းကြီးကဖြေလိုက်တယ်။တကားတော်အနေနဲ့ဘုန်းကြီးတို့ဘွယ်ဒီဂရီကိုတန်ဖိုးထားတယ်၊နိုင်ငံညာဘွယ်ကိုတန်ဖိုးထားတယ်၊သာသမီတွေကိုကားရီတိုက်ပြီးအမွေပေးခြင်းနဲ့ဒါမှလူဘဝဖြစ်ရကြုံနဲ့မဲ့လူတန်ဖိုးလို့သတ်မှတ်တယ်ဆိုရင်ကိုယ့်ရဲ့ရွေးချယ်မှုဟာစွန့်လွတ်နေနာခံနေယူသားမှုတွေကိုစွန့်လွတ်ပြီးတော့တမျိုးတစ်ပုံ
ြန်ပြေလိုက်ပါတယ်အဲ့တော့ဒီတကားလည်းပဲထိုက်တဲ့လောက်သဘောပေါက်သွားပုံရပါတယ်အဲ့တော့ခေါင်းကြီးတို့အနည်းဆက်ဆုံးဘဝတန်ဖိုးဆိုတာကတော့ချုပ်ပြောလိုက်ရလို့ရှိရင်ငငယ်ရစီးပွားရေးတွေရှာခဲ့တယ်ပညာတွေသင်ခဲ့တယ်ဒါအကြောင်းတရားနဲ့ပြည့်စုံတာကြီးလာတဲ့အခါမှာစီးပွားရေးနဲ့ပြည့်စုံတယ်တိုက်တေကားတွေနဲ့မိသားစုတိုင်းတိုင်းဝိုင်းဝိုင်းပစ္စည်းဥစ္စာချမ်းသာပြီးတော့နေရတယ်ဒါအကျိုးတရားအဲ့တော့အကြောင်းတရားကကြိုးစားခဲ့တဲ့အတွက်အကျိုးတရားနဲ့ပြည့်စုံတယ်စီးပွားဥစ္စာချမ်းသာတယ်လူလိုသူလိုနေနိုင်တယ်ထက်တန်းကြကြနေနိုင်တယ်ဒါလောက်ကလေးနဲ့ဘုန်းကြီးတို့ဖျားရှင်စတဲ့သူတော်ကောင်းတွေရဲ့အလိုဆန္ဒအရဆိုရင်ဒါလောက်နဲ့တန်ဖိုးရှိတဲ့လူသားဆိုတာမဖြစ်သေးပါဘူးအဲ့တော့ဘလို့ရှိမှဖြစ်မလဲဆိုတော့ဘုန်းကြီးတို့စဉ်းစားကြည့်ပေါ့လူတယောက်ငငယ်ရကြိုးစားတယ်ကြီးလာတဲ့ကအာနာတွေရလာတယ်သူ့ရဲ့အာနာကိုကြောင်းပြုပြီးတော့တိုင်းပြည်ကြီးတိုးတက်သွားတယ်လူအများစိတ်ချမ်းသာကြတယ်အလုံးရှင်လူအများသာသနာတော်ကြီးတိုးတက်သွားတယ်ဆိုလို့ရှိရင်ဒါတန်ဖိုးရှိတဲ့လူသားတယောက်ဖြစ်သွားပြီတဲ့သူ့ရဲ့ယာတုအာနာကိုကြောင်းပြုပြီးတော့အလုံးဘာသာသာသနာအမျိုးရဲ့အကျိုးကိုဆောင်ရွက်လိုက်တယ်အမျိုးဘာသာသာသနာဟာတိတ်ပြီးတော့မြင့်မားသွားတယ်ဆိုရင်ဒါတန်ဖိုးရှိတဲ့လူသားတယောက်ဖြစ်သွားပါတယ်ယာတုအာနာတော့ရှိပါရဲ့ဒါပေမဲ့ကိုယ့်ယာတုအာနာကိုကြောင်းပြုပြီးတော့အမျိုးဘာသာသာသနာမြင့်တက်မသွားဘူးပဝန်းကျင်တိုင်းသူပြည်သားတွေစိတ်ဆင်းရဲကြတယ်ဆိုရင်ဒီပုဂ္ဂိုလ်ကတန်ဖိုးရှိတဲ့လူသားလို့မသတ်မှတ်ပါဘူး။ဒါကြောင့်သူတော်ကောင်းတွေကယာတုအာဏာကြည့်ပြီးတော့တန်ဖိုးရှိတယ်တန်ဖိုးမဲ့တယ်မသတ်မှတ်ပါဘူး။အဲ့ဒီယာတုအာဏာကိုကြောင်းပြုပြီးတော့အမျိုးဘာသာသာသနာကျိုးကိုဘလောက်မြင့်တင်ပြီးပြီလဲ။ဒါကိုကြည့်ပြီးတော့တန်ဖိုးဆိုတာတက်သွားပါတယ်။နောက်ပြီးတော့တခါစီးပွားရေးရှင်တွေကြည့်ပေါ့။ငငယ်ကစူးစားခဲ့တယ်ကြည်လာတဲ့ကပစ္စည်းချမ်းသာတယ်။ဒါလောက်ကလေးနဲ့သေသွားတယ်ဆိုရင်ဒီပုဂ္ဂိုလ်ကလွမ်းလောက်တဲ့ပုဂ္ဂိုလ်မဖြစ်ပါဘူး။ဒီပုဂ္ဂိုလ်ကတန်ဖိုးရှိတဲ့လူသားမဖြစ်သေးပါဘူး။သူပစ္စည်းချမ်းသာတာကိုကြောင်းပြုပြီးတော့သူတစ်ပါးရဲ့တာမယာတွေဖြက်စီးမယ်၊စိတ်ဆင်းရဲအောင်လုပ်မယ်၊သူများအကျိုးမယ်တွေလုပ်မယ်။ဒါဆိုရင်တန်ဖိုးရှိတဲ့လူသားငွေချမ်းသာရုံနဲ့မဖြစ်သေးပါဘူး။သူ့ရဲ့ချမ်းသာမှုကိုကြောင်းပြုပြီးတော့သာသနာတော်ကြီးဘလောက်မြင့်တက်သွားသလဲ။ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေကိုဘလောက်ကူညီလိုက်တဲ့အတွက်ဒုက္ခတွင်ရနေပြီးတော့သူတို့ဟာတက်လာနိုင်တယ်ချမ်းသာသွားကြတယ်အမျိုးဘာသာသာသနာအကျိုးကိုဘလောက်မြင့်တင်ပြီးပြီလဲအဲ့ဒီလိုများများမြင့်တင်လို့ရှိရင်တန်ဖိုးများများကြီးတဲ့ပုံကိုဖြစ်တယ်နည်းနည်းမြင့်တင်ရင်တန်ဖိုးနည်းတဲ့ပုံကိုဖြစ်တယ်ဒီလိုမှမဟုတ်ဘဲနဲ့ချမ်းသာတာကိုအကြောင်းပြုပြီးတော့အမျိုးဘာသာသာသနာကြီးနှိမ့်ချသွားတယ်ဆိုရင်တန်ဖိုးမဲ့တဲ့ပုံကိုဖြစ်သွားတယ်တဲ့ပစ္စည်းချမ်းသာတာကိုကြည့်ပြီးတော့တန်ဖိုးရှိတဲ့လူသားဆိုတာမခေါ်နိုင်ပါဘူးဘုန်းကြီးတို့ဒီလိုပါပဲပညာတတ်တယ်နိုင်ငံခြားမှာဘွဲ့ဒီဂရီတွေယူထားတယ်သိပြီးတော့ဒေါက်တာဘွဲ့တွေရလာတယ်ဒ
แต่เราเนี่ยแต่งโบชีเดือดดูดามาเพียดเดียวตู้เย่บวยเป็นยาวจ้องอยู่บิดอมีบาตาตาตนาด้วยเป็นยาเด็ดเปล่าไม่ถูกเบี้ยไหนดีเลยตู้ก็จ้องอยู่บิดอตู้ขาดเดียบเปล่าเสียเสียเดียเบี้ยกันลดตัวบิดเลยตู้ก็จ้องอยู่บิดอตาตนาเราอีเปล่าเมียนแต่ตัวบิดเลยทารีไม่ชีเดียวจึงเป็นยาเตยงเลยบวยดีกรีเดียโมทีเอาเมียนเบี้ยเดียเต็มโบชีเดือดดูดามาเพียดเดียว แล้วตู้เย่บวยดีกรีเป็นยาวจ้องอยู่บิดอมีบาตาตาตนาอุตันไหนนั่นเล่ามิมิรู้สงอาชีพเราเมียนเตียนเปย์มาแต่โบชีเดือดดูดาสุดาเพียดเดียดากาโรพยาซาเดตุโรกาวนี่เย่ปวายเย่แต่โบสุดาบาเล่สุดาเมกงฮะอะไรฮะนิเซซงอพีพีบาเล่ซอสว่ามิมิเย่ยุ่ยเชมูบมามูดีเดสุดากาโรอาลงเย่บุญญาตบอกบุญโอราบะแล้วเย่บุญญาตบอกเนี่ย แต่ก็เส้นมันตัวตามยุทธ์นิยมสีเดียวเส้นมันตัวว่ารอไปดูต่างอารมณ์เช่นเมื่อดีเลยปัญญาเดจีพีเดแต่เราเกลี้ยเนี่ยแต่งโบชีเดียร์ฮันโดมาพีเดียวเออดีปัญญาเรื่องจ้องอยู่บิดอสิ่งของนั้นลงกองเนี่ยกิริตาเนบาสวาเนี่ยตาตนาโรยเอจูกุสังเยบิดอจะบีมิวเซติเดมวยเท้าเมแต่การกมารีกูอดีญญ์เบเมลลาบารีกูมังเอเบเนแต่ในเนี่ยกูวันนี้บิดอดีญญ์นี่พี่วิบิดเอส่วนแต่การกมารี ดิเนียนยาตัวบิดอตุโรกองนี่เพี้ยตัวเมจะบิดังอาริซาจะบิดเดสิ่งของชีเดตังอาริเพี้ยตัวเมส่วนเอริยันโดว์ดังบูมีเนตังบูจีมาเรียนโดว์เพี้ยตัวบาร์ตุกุรันเลกิริตาริเกเนมิวบาตาตาตนาอุลเลตเตปิดอมีเนตังนัยตัวเรติโรมาโมลูอารอบวยริโมทีองยานิเวซีตุกุจังบิดอมิวบาตาตาตนาเมมีเนตมูที่บวยริจังบิดอลลลลาบามียาบูจังนีเรียมยามียาบูเดการกมารียามียาบูดามิวจูซานีโน แต่งโบสีเดียร์ยันโดสุดาไม่เพี้ยนไหนมาพงศ์ยาดามิวลีพีไปไล่ป่าเลยแต่ก็ปัตมาเมกงว่าลูดแต่งโบสุดาเปลือบาลเลยสุดาตาลีกูเส้นซาเตปุพงศ์ยาปัตมาเมกงเย่พีกูพีไปไล่ด่าว่าตาลีกูเส้นซาจีบีโรมิมิโรตันเดียพีด่าชีจิวิพงศ์ยูเมย์บีโรช่วยหน่วยไหนเนี่ยบ่เราดูดีอะเมกงว่าบาลเลยสุดา ดานากันในบ้านเจ้าจังทับบ้านพี่เดสุรีปูดาบาดาเวเนียดานารีอยู่ในใจเลยเจนีมิมิรูเซียงกงมิวะนาวมิยะตะการกมารีกุดูลาบิโรสกันที่ดาวลาบิโรจูจาร์เอโปเอรอดานากันในบ้านเจ้าจังทับบ้านพี่เดสุราบลูทับบ้านพี่ดาเลตีเมกงลีกุเมตัววาเลเอรอดีเมกงลีกุเมเรคามาพงศ์ยาเลเบียนบิโรพีฮาร์เอบลูพีมาเลสุรอ พ่อหนุ่มบูดาบาดาเวนีอาลงโดดการกมารีกูดูบิวเดคามาในบ้านนั้นตัดพิเศษหรือในบ้านเจ้าจังทับบ้านพิบาร์ซีสุบิดอในบ้านกูมีหมอกดูเจนลูกูดูบิวเนจาร์เอแต่งานเราเช่นนี้เลยเป็นปริยัติปฏิบัติเราเนจาร์ในบ้านกูมีหมอกอยู่กูแต่งานสาบิดอเวกเรียตันดราวุสิมาจุลบายาจีนจูงาสุบิในบ้านกูยิ้มบิดอกูยังเวลาจาร์เอเสียงขันลาจาร์เอปอแล้วก็มี ที่พี่กูพี่กูปัตมาติเตน่าบาลเลสุโรในบังกูเบเชยมามีหมอกอยู่ในเดลเลติเมกงลีพี่กูตีมาพี่มาเออในบังกูมีหมอกซาบิโรอยู่ในเนเชียงฮะเบเชยเลนเบียนตัวดับบันริยาตุโรเจนพี่เดเชยเนี่ยปุตุเจนปวาวโจลงบิโรตัวดับบันพี่เดเนียฮะในบังกูซาบิโรมีหมอกอยู่เดนีเนี่ยพงศ์ยูดีปุตุเจนียารอขันมันจีเล่าไปอายุยูรุยาเร่มันซาบิเวติลุยาเร่พอ ไปรู้เลยสุดโรนูนายโยกาเดียดเดียวโยกาเรศีนิเรจิมาโกลยาระตาเลเวกาวนาเวน้องเดจิมาเชกุไลเดด้วยโยกาเปียวตัวเรโยกาเปียวตัวเรคำมาเลยตุมาชันอะไรจ้าตามยุบโยเรปอเอรอนูนายโยกาเดียโยกาศีนิเรจิมาโกลยาระชันตาน้องเดจิมาดิโยกาเรเก่งเก่งสิ่งเปียวตัวเรด้วยพิบบลาเรชันตาดินกูเบียชันตาเบชันตากับปูจิมเลมันซาจิปอ เออที่บอกว่าโยกับเจ้าเด็กใช่ไหมไม่เจนว่าลูนายโยกับยี่เปียนเชื่อบิดอ่ะทารีกูเก่าทารีกูมีเงินบิดอ่ะจ้าเรย์จ้าตามอยู่ขันซ่าเจนได้ตลอดส่วนโยกับเจ้าบิดาบอกว่าที่โยกับอยู่ไม่พิชเชนอบาบูที่นายอยู่เก่าบิดอ่ะที่นายอยู่มีเงินบิดอ่ะพิบบลาเรย์จ้าตามอยู่มาขันซ่าเจนอบาบูลูดีลูเบ่พอยู่เปียวบาลเลยเนี่ยเออนายโยกับเจ้าตัวเราบลูเจนอะไรสุดาพิยาเราเข้าบาร์เลย แต่เมื่อเลือดเยาว์พี่น้องโยกับพี่เด็กวันนี้สายฉันอะไรด่ากูมาโยกับมันไม่ใช่เราเออพ่อยืดปุ๊ดูเจนิตรวันนี้เป็นฉันดาวมันสาจีเรียกมาที่รู้เว้นมันสาลุยาบาร์เรียดูโรเจนิตรากิลิดาโยกับรีเกนตัวบีเดตุรัวกามกงขันซากามกงฉันดาวขันซาจีเนฉันดามยูรีกามกงกูขันซายาเรฉันดามยูรีมันมันโมโร
Eri kili dari mesiri dua, kanzah jenis ini mesiri dua, kanzah mu mesiri dua. Cendera rau betulua, mianu dua re, surat apa ini dua, mansa bibe tilu ya. Tajau neban gudaya nyemau piunai necehnya ro, puduzin epce jolong biro, toda ban pete ecehendi, neban gud nyemau piu deceh, poni dua puduzin dia, mianu me mansa nene, tilu maya deu bo. Naudzinya beceh ma toda ban pce badle, suye, kili das sebari ajaan ya pih. Takaya dehi sura kiri dana, wisike sura kiri dana, di kiri dana napa amibjat ni, kau ni ni di, doa ban cipta ni de, ay doa ban cipta ni di, kiri dana napa dehi wisike sura di napa kau ni ni doa ban cipta ni, ni pangku ni mau jule po. Ada di takaya dehi u, poni tu bang lo nai ma, dana ha ni pangyo jang tau ban cipta de, takaya dehi ya, tapi biro suyuar po. Bapilo lezuro poni tu perasaanga, dan yudha niya mahotare. Nadari apa, takangje ini mah labiro, takang yang jorai cima nyaswa piatan labiro megun taku mege bule. Palezuro, tadi ya wiya omato desha mano wa mategi. Kamaraga bahana ya tado beku beri bezi. Nyaswa piatre. Tadi ya wia omedo jenwau lansu ni de, lantu kan ya de bogo dia wa, abuani lana santu lai de jenwau lansu doare. Eri bogo wa lango penopo, seku nai bodo, dasen ye do seku nai bodo, juza dalube. Tesha manawa matagi de, kangu samingu milau ni de muda ha, muda mia, di saminga, di lau ni de migu nyimu ya do, juza dalube de. Kamaraga bahanaya tado begu peribazi. Dilube mepo niban yao juza ato nide pogu poha. Tadi dia ne kamaraga sure loba gu bebu ya juza te mare. Su biro natatiya gua syaute. Tau nyaswapya ga bian biro hoja laite. Tadi ya wiya omato teja manowa mategi. Takaya deite bahanaya tado begu peribazi. Natare. Jenwa lansu ni de miuda miuda miha, ada senyi dua, langu penopu, seku nai mu juza telube. Ugamu milang ni de, samengu milang kanya de miuda miuda miha, samengu minyai mu ya dua, juza ya telube. Takaya deti sudah dikiri tahu, penopu dua, penai mu dua, tadi dia mieta biru, cendong te mare, ero wibadna dia di sudem mare lu, ya swabya ka, pian biru. Ho jaga le. Nadaga kama raga tu le loba u bebu juzah de ne tu hora u miasa biaga mahu debu le. Takaya dehi tu le dikili tau bebu ya mian juzah de ne. Tadi dia ne sumat de ne supiro miasa biaga pien biro ho jaga le. Ero poinu loba bebu le di takaya dehi tu le dia u bebu a boye ji le. Dajang poinya kona jora. Pale suro. Neiban gu miamau biu de cina, toda ban cide cima miamau biu de. Toda ban cide cina sura, takaya dehi ne uzi kezak, kau ne ne di, toda ban cide ne. Ero takaya dehi sura, di esweri wari, juri marari, peren ne di, toda ban cide ne, pa doaran ne di, neiban ne niza de ne, lu dilu tamalu ya wari. Poinu bahjelu le sura, di takaya dehi ya, emadema. Suyuarebo, tugu jangbiu biro kiri tari pieni jara. Belu lezuro poinu senza hajilai. Takaya dedi sura, takaya sura, yonan tabohu biora. Hori ma, poinu kanaku, takaragamariya kanaku, luna biyama, tatawarigu chongjilai, yodiyane nandiyya, didadaliya nandiyya, madidadaga yodiyya, didnamyuwe shide. Tawo jechelai, kana ngabave jare. Takaya sura, eri kana ngabave yonan diyao, takaya lu koabare. Ero takaya dehi sura bale sura, eri kana ngabau, jungan tabau, mimirua ngabe, dabe, tamibe, jaujabe, mimabe, dilu teme biro jumani rau takaya dehi lu koa bale. Ero poinu kiri dari pini raga di takaya dehi jauh pini rade, takaya dehi, cekam biro, cawasan nabadom meja dehi lebe pini jare. Di takaya dehi jauh poinu loba do dasare kiri dari lebe bobiro dobo habi pini aja rada. Takaya dehi aji lojin kiri daria cipu luar debo. Poni uban malai deku biar biar beme. Tenjazan uban mabo. Tak takaya dehi tu ram yana leong biar lor salu belu poni mab biaro. Ero takaya dehi jin aku tu pide tu ram biar dale tu ram poni tu
Lu dia juga ni biro, cahat dia juga sehre, cahat dia juga sogarre po. Hello, mimi ya biar ni je jin ni de. Kau ni bahama macai ni pugua, sogar kan yang itu ni, eri mah doa dia tu la, cipu meluai bau. Kau ni mah macai na. Tegelu kau ni dah cai ni de, ngada, ngademi, ngau sehre, ngau sogarre, ngadau sogarre, ngademi u sogarre, tu ni bahsi mele. Eri mah. Mimi ya ta, jom nanda boleh u, ngata lu, soalnya muri, aji doa bi, soye, sokale dana debi ini, papi le, doa dia, thongne ta doa le, ayam, ludam muri, pihjen pihme, agu dori, cije, pihjen pih doa me, agu dori pih biro, thong jarari, tetarjon jarari, dedan jarari, doka miozong, jau doa ya le, eri doka miozong jawara, bedu jau le, hari takaya deti jau pih jara wa, nabiro, ludam u agu dori, balu pih jara le. Ngau sogara, ngah dadami gu sogara tu bi ngah soeri, tapi cimalon ni redua, aku duri, lobari, dohari, alam pih tua jaya raba. Taja mu poni tu aku tu pih de, sura hari tak kaya teti jau, tau cikam biro pih tua jaya ralu poni yang nale zicemare. Taja mu poni tu dana di la bau nalu de sura, eri ngah soer tak kaya teti gu bau nalu ni jara. Ero dana jaku julu sih lewe tak kaya teti. Pare solusian dah nipun yau jang tauban pide lu punya pide lay pare. Dana ro lupa ya tak kaya dedi swelan ni cima ni deh soin di dana di nipun yau jang tauban mepide pude lu janda nacan nanya pide dua tandera sisi deh dana pide lu damuli kueca ti dene. Tercu aja ro dana tandera sisi deh sobi lontai joni deh mama mau. Punyo tak kaya dedi bau junai ne dana di nipun ne niza pare. Nipun yau jang tauban cipare. Taka yari di aji de dana miuha bapie dale. Di dana miuha dandra sisi bare. Nipun yau jang tauban mepsi pule. Dalihu poni sebiu. Dajang tu ye meha poni belu pilem le. Dua dana di nipun yau jang tauban pide sura. Belu tauban pide dale sura. Taka yari di sura ngazwe babiro. Ngazwe bare nine pule dana di nipun yau jang tauban pide. Tak kaya dari tu deh ngazwe aji biro biude dana mudi nipun yau jang tapan mepsi pulu damu kueca biro punya pse belai deh. Elo dalih punya nenek sendia ome. Poyo dana di la bawa na lu deh sura tak kaya dari ba biro gomu dua juza atau nejarabe. Elo goma todaban pima todaban pima nipun gumya mau biume. Elo dana biu aja jiwa jadi nipun gumya mau biu gu nipun gumya mau biu cenglu cen tak kaya dari ba ya deh. Ada belum juga melihat tu, wira kacau mai itu dana juga tu mewpo. Wira kacau mai ya dana juga kama kila nanti ngah dua ku suan mieran luaran je mare, dami umya sabya usiau de. Ada kila nanti piana ni de tengari itu wira kare bapilu tuha kila nanti ngari itu suan gu luaran je nyarale tu. Poinu piasin letak doa kila nanti ngari eri cinoa nyesabya ka suan gu tidan kuem mewju deu. Tegara gambar luar suan gu kuem mewju deu. Ero gila na saunye dangariya mannar leen lalu chien songkantwa yaare. Songkantwa biro ya lalu chien takadiyan pongbe yaare gila na dangari ma. Takadiyan ma pongbe yao. Na biro songkantwa deka ma takadiyan piyana nire dangari ne. Madendore saasari saamilu chien yogari tuduare takadiyan piyano muduare. Dokari te yao laida. Ero vidha ka dhari uti dharo palo shaudle turo. Da biro gila na dangadwe swan ludanje na haare. Jadi gila na dengaria turunnya tenliore, suani suahin ini bosen ini ku mayalusin, dari satau mereka songkan jarari, gila na saunnya dengaga songkan ini dari u jalara salusin, turunnya maten tuin jogari tu tuan nai mare, tiada mulebe mudaan nai mare, tapi lor turan aite suan, tabaya cide suan ku pombeya ino, na jogari maturo, tapi lor tiada mulebe beya lebe kenui tuan nai mare. Eri lu gila na dengar itu, cendah sejen lu, piano mure mure beya ni biro, kenlu sejen lu gila na itu, luaran abar, kesen saji no, tau wida ka show desa kali, wida ka gila na dengar itu, luaran, gila na dengar itu, sendi bu cendah bu jogari, jogen bu tu bi, luaran bu ku cendah bu luarere, dijiwe jatce. Nau deh cakap dua balai tu lo. Tegelu tahu ti mugu jauhure gila na dengari piano mudaare kamatun. Tidang atau daban pih biro nabi yau doa me, siapa pih biro perine bangsa doa me tuin. Tidang atau ti mugu jauhure tuin. Tu ya gila na cungu pombe bu mabe tu tuha dua biro. Wamya wanda pih ba me,
Wanjau wanda cie biro, nelayan narema, tera, wiriya, teri temari sade, penyadia, ini, bo, bozen sade. Bori bagi ya diari, nelayan narema, tuwa biro, nausoma, dimenye de diari ne, menyen punya, ya biro, nebangun nyamau kujen lu, tuha ludan apa, sobi, cang nace, nyesapnya ga mere dua, jaga barre. Ado wida kal ludan, nembet de, lugan bo guri chanda sibu. Gila nak tanggari cendah sibu, ada biaya kenlu sibu, ada underaga kenlu sibu. Dua-dua nelayan nari mah mimi ada diari, kenyang biro, nai bangku mian mau kujen lu tu deh, jauh nacer nih ludaan mare. Tapal itu lo, di lo ludaan ni deh kah, poin tu senjaji no. Wida kaya nelayan nari mah kuduri, meda diari. Gila nari cendah sijin nih, yoga jopa tua sijin nih. Nabiro tu ya nelayan nari mah lebe, senye kadein cuni ya nai bangku mian mau kujen nih. Nimnya deh diari, nelayan nari mah puanya jene tu lo, tu mah ngacan dah jene lo lura mah bau no. Nabi lo dilo luma ngaruku, beya nabi lo lura danae dah tu bi ciju jama, dilo ciju kanye ne lovari mah bau. Ah, dalau daun cianan ida, lumu damu mesiu tu bi tu mian keye mah sure dohari mah baru. Eri mah ngacan dah jene lo nganabu asinya mah caw lo ngazwe sure dekari diri, ay wida kah lura ne cie mah panir deh, lomba mesiu dalau pje nir. Eri dana mewah, ni bang yau jang tawam pide lu punya biogen lah. Papi lu le ngazwe sudah tak ada di mesil lu. Tapi jaro di lu mahu bu, lu le dana solusi. Ah, besi aro wa nemeji de. Di si aro gua dua solusi, ngaru siwai tade. Di si aro wa ni biro, tadi dia bilai de besi liri soi, ngaru jangwe kau ne. Eri lu le dana wa ngasiwai tade lu, ngamida ju sembiye lu. Nabuah ngacan ngacan lu, nabuah ngasinya macau lu. Eh ngah ngah sura tak gaya deh dia, jiji lara kama. Papi le, eri dana di tak gaya deh dia. Paham tuar itu, ni pun yau jang tau pun, macam sepulu dilu sulu yang separ le. Tajam poni aje ya. Dana di ni pun yau jang tau pun, kita sura ni ama tak gaya deh dia. Ngah sura di, ngacan ngacan le sini di. Dari babiro, pani le, sini pule dana mioga, ni pun yau jang tau pun, kita. Tak tak ayat ini kau ni ni di dua tahun pide, dua tahun pide ni ni pun memang biu de, dah ni pun yau jang jang tahu pun pide, dah na pide. Di lama mubeh ni ngacan ngacan lu, ngasi boy itu cian lu, lu dah dah na ubeh si boy itu boleh ni ngah ngah tu de tak ayat ini tu ni barai, soye di tak ayat ini tu ni de tu apa cian le, dua tahun pibu wedua de, dua tahun pide ni pun memang biu ni, ni pun yau jang tahu pun pibu lu punya dah biu lewe pide lay barai. Tajamu poin itu diipsiha pilih tua babi. Ero dana di neban yau jang tabuan pide sura. Tegaya jadi ngazwe pare dana di neban yau jang tabuan pide. Tegaya jadi ngacan aji musa di bi ngazwe di aji biro lude dana di neban yau jang tabuan mepibu lu damuli pibi lay pare. Ero mere siawon lengan sian lebe tabo pau tua lu poin itu sara po. Nabiro poin tu di lasau dia ni di dah me tak ada di ngazwe kemo tamak ni mana mana jare. Nabiro dia apa wana siuma desu yang ngaruah penaja la thayna ngaruah beje damju ku tuara dasu yang tak ada ciri aji tuara deno. Ero mimi dia siuma dah ngazwe kemo loba dota mawari nebabu di sini ni dia siuma ma di buku nyengan ni buku pide. Di lama mau penet dia siuma yang siuma yang siuma yang ni jeda tua lain jantan ni jantan jat taria. Tariya tabawa apsya tuha dede. Tajau dhana dila bhavana lungan singgu lungni jara di. Takaya dedi bhavu loba dota mawari bhavu. Tari kongdoa lu siin takaya dedi kongin todhaban shepu. Todhaban siin nebhangu miyamao jubo zude jiwe jene pyujara lu. Tari gu pounye chewa piin yolu baare. Naut megondaku tuaja zu. Atwe twe tamaro iti yao ka. Pounye seyong yao de khajaro tuwa mele. Tepido jahuda li tandaya si lu. Masih lelu mebiya diri, sosok abjogere megoma, kulo nage doka diri lu, sosok ajakain bima, taika tuare kiri mondaain lu, pointu sosok bayngat pikere mandali majibe doka diri lu, dilo doka diri gu ludan nida ne, paya ya taro tangaroshi meti gu ludan nida, dah jodia abian tu nai madala tu badala payare. Tu apa filu miraron suro, tu tiari nare kamare, tuju tiari ma, kamyaru a, tangagur luma gudu yare chenala, doga deri gu tu abiro einali saubire, dalebe gudu yara be, kamyaru a tangari poniri gu luma gudu yadala sura di tiari diujare tu,
ตู้ใจเดี๋ยวมาเวกเว่ไม่อยากไปพี่นี่ลูกเมียเราว่าลูกตามอยู่พี่ไรเดี๋ยวดีเมื่อก่อนยังพี่อะไรพ่อยิ่งดูอีกันพี่ลูกไม่อยากว่าคุยช้าบีรูพี่มานานเลยตัวว่าเลยเนี่ยไอ้รอพ่อยิ่งดูตั้งงาโกนโลกูบาร์เรมาเดชเชปาร์เรปอไอ้รีเดชเชกูท้าวจิลูจิ้นตั้งงาโกลูราเน่ทุกข์อะไรกูลูราฮะลูเรปกูเย่ดิเนี่ยบ่มามูดีบีรูมาดูไหนมาอู้ทูบาร์เรลูดิลูจิ้นจูพี่ลูอยากว่าเลยตาลีกูพ่อยิ่งเนี่ยพี่อบยาเป้เ
ဒီကြီးတဲ့ဘုံညာကေတံဘုံညာကေတံလောကတာတဲ့ဘဂဝတောရှိဘုံတော်တကင်းရှင်တော်မြတ်ဗျာဤဧတာဧတောတာဝကတံကိုအဆုံးလေးပါတိကြရှိဘုံတန်ကားတော်ပေါင်းရိယာသူတော်ကောင်းသည်လောကတာလူနေပြန်မှာတတဝါပေါင်းဤအနုတ္တရံအတုမရှိမြတ်ကောင်းသည်တော့ ဘုံညာကေတံကုသိုလ်ကောင်းမှုမျိုးစေ့စုဤဤသူမြေမှာဆင်းရဲကားလျက်ဖွင့်တော်မူပါပေ၏ဤသည်သူဘဂဝါသုံးလောကထိုတာရှင်တော်မြတ်ဗျာသည်အဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါပေတည်းအဲ့တော့ဘုန်းကြီးတို့တန်ခါကုံတို့လက်ရွေးစဉ်၉ပါးထဲမှာ အရိယတန်ဃာတော်ရှင်မြတ်တီတန်ဃာတော်တွေထဲမှာပါဝင်နေတယ်။ဒါကြောင့်မို့အရိယတန်ဃာတော်ရှင်မြတ်တီရဲ့ဂုဏတော်ထဲမှာတန်ဃာတော်ရှင်မြတ်ပေါင်းဟာတဲ့ကုသိုလ်ကောင်းမှုမျိုးစေ့တွေကိုကျေချခြင်းနဲ့လူနဲ့ပြန်မှာတတ္တဝါတွေရဲ့အတူမရှိတဲ့လေယာမြေကောင်းဖြစ်ပါတယ်တဲ့။အဲ့တော့တန်ဃာတော်ရှင်မြတ်တီရဲ့အတူမရှိတဲ့လေယာမြေကောင်းဒီလေယာမြေထဲမှာစိုက်ပျိုးလိုက်လို့ရှိရင်အသီးတွေအပ
ဒီနိုင်ဘောအရိယတန်ဃာတွေမှာအထူးသဖြင့်ရနိုင်တယ်အဲ့တော့ဘုန်းကြီးတို့တန်ဃာတော်ချင်းမြတ်တွေဆိုတာအရိယတန်ဃာတွေပါဝင်နိုင်တဲ့အတွက်လူနဲ့ပြန်မာရည်ရဲ့အတူမရှိတဲ့လေယာမြေကောင်းတစ်ခုဖြစ်တယ်ဆိုတော့ဒါမတူဘူးဆိုတာတော့တေချာသွားပြီပေါ့အဲ့တော့မတူဘူးဆိုတာတေချာသွားတော့မေကွန်းတစ်ခုမေးစရာရှိလာတယ်အဲ့တော့တပည့်တော်တို့ကဒုက္ခတွေတွေကိုမလူရတော့ဘူးလားဒါမျိုးတော့မေးစရာရှိတယ
ရုပ်အမျက်လက်မရွေးလှူဒန်းရတယ်ဆိုတာတဲ့ရောက်လာတဲ့ကိုရှင်မောင်မှာရောက်လာတဲ့အလှူခံပုဂ္ဂိုလ်ဒုက္ခတဲ့ပုဂ္ဂိုလ်အလုံးကိုဆိုလိုတာပါတဲ့အဲရွေးချယ်ပြီးတော့သီလသမာဓိပညာရှိတဲ့အလှူခံပုဂ္ဂိုလ်တွေကိုလှူရတယ်ဆိုတာကတော့တဲ့အာမိတတန်ဘောကဓမ္မတန်ဘောကဆက်ဆံထိုက်တဲ့ပုဂ္ဂိုလ်ကိုရည်ညွှန်းတာပါလို့ဒါမျိုးလေးရေးထားတယ်အဲ့တော့ဒိဗေဘုန်းကြီးရှင်းပြပေးမယ်ဘုန်းကြီးတို့ကိုရှိမောက်မှာရောက်လာတဲ့အလှခံပုဂ္ဂိုလ်စီကက်ကိုကွယ်တဲ့သဘောမဟုတ်ဘူးသူစီရနေပြီးတော့အတိညာဉ်နေလိုချင်တဲ့သဘောမဟုတ်ဘူးဒါဆိုလို့ရှိရင်ကိုရှိမောက်မျက်မှောက်မှာရောက်လာတဲ့ပုဂ္ဂိုလ်မှန်တယ်မြတ်ဒုက္ခရောက်နေတဲ့ပုဂ္ဂိုလ်မှန်တယ်မြတ်ဒါဘာလို့တင့်တယ်လှူဒန်းတင့်တယ်တဲ့ကိုယ်ရှိမှဒုက္ခရောက်နေတဲ့ဒုက္ခတွေတွေကို तू ကတော့သီလသမားဤပညာမရှိဘူး तू ကတော့သီလသမားဤပညာရှိတယ် तू ကတော့သူတော်ကောင်း तू ကတော့သူယုတ်မှဒါမျိုးခွဲခြားမနေပါနဲ့တဲ့ကိုရှိမှောက်မှမျက်မှောက်မှရောက်လာတဲ့ဒုက္ခတွေမှန်တယ်မြအယုတ်အမြတ်အလက်မရွေးအလုံးကိုလှူဒန်းနိုင်ရပါတယ်တဲ့ဒါလေးဆိုရင်ဘုန်းကြီးတို့စောစောကမေကွန်ရှင်းသွားပြီအဲတန်ဃာတော်ရှင်မြတ်တွေနဲ့ဒုက္ခတွေကလှူဒန်းတဲ့အခါမှာတူပါသလားထူပါသလားဆိုတော့ထူတယ်လို့ပြောရမယ်အဲ့တော့ဒုတိယမိကုံကဒုက္ခတွေကိုမလှူဒန်းကောင်းမလားဆိုတော့လှူဒန်းရမှာပဲကိုရှင်မျက်မှောက်မှာရောက်လာလို့ရှိရင်ဖရာလုံးစားတဲ့သူတို့ကောင်းနေလေကူညီခဲ့တယ်ဘုန်းကြီးတို့ကျောင်းကတန်ဃာတွေလည်းပဲနာကိမုံတိုင်းတော်ကလည်းပဲတက်နိုင်နေမြနဝကံမသိန်း20ကျော်ဘူးလားရဟန်းတော်တစ်ပါးဆရာတော်တစ်ပါးသွားမယ်ဆိုတော့လှူလိုက်ကြတာပဲတနေ့ရက်လည်းပဲဘုန်းကြီးတို့ဂီရိမုံတိုင်းတိုက်တော့တန်ဃာတော်ရှင်မြတ်တွေစုပြီးတော့သင်္ကန်းကအစုံ300နီးပါးကျန်တဲ့ပစ္စည်းတွေနဲ့နဝကံမနင်းနေနဲ့လှူဒန်းလိုက်တာပဲအဲ့တော့ဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တွေလေကိုရှိဒုက္ခရောက်လာတယ်ဆိုရင်လှူရတာပဲဒါကြောင့်မို့ကိုရှိမှာမျက်မှောက်မှာရောက်လာတဲ့အလှခံပုဂ္ဂိုလ်မှန်တယ်မြအယုတ်အမြတ်လက်မရွေးဒုက္ခရောက်နေတယ်ဆိုရင်အလုံးကိုကူညီပါတဲ့ဒါလေဒီဆရာတော်ဘုရားကြီးကဒီပဏီကျမ်းတစ်ခုထဲမှာရေးသားသွားခဲ့ပါတယ်အဲ့တကယ်လို့ဓမ္မတန်ဖိုးကအာမိတတန်ဖိုးကဆက်ဆံထိုက်တဲ့ပုဂ္ဂိုလ်ကြတော့တဲ့သီလသမားဓိပညာရွေးချယ်ပြီးမှစီကက်ကိုကွယ်လှူဒန်းပါတဲ့ဒီအိဗယ်မျိုးပေါ့အဲ့တော့ကိုကနေပြီးတော့လူယုံတတ်တတ်မဟုတ်ဘူးစီကက်ကိုကွယ်မယ်ဆရာတော်ရဲ့တန်ဃာတော်ရှင်မြတ်ရဲ့တရားစကားကိုနားထောင်မယ်ဩဝါဒစကားနားယူပြီးတော့ကျင့်ကြံကြုတ်လိုက်နာမယ်ဒါဆိုလို့ရှိရင်တော့တန်ဃာတော်ရှင်မြတ်ရဲ့ပြည့်စုံနေတာပဲမလူပဲမနေနဲ့အဲ့တော့တန်ဃာတော်ရှင်မြတ်ကိုမွန်မြတ်တာလေးတွေလူရမှာပဲအဲ့တော့နောက်ပြီးတော့တန်ဃာတော်ရှင်မြတ်ထံကလည်းပဲဩဝါဒစကားတရားစကားလေးတွေနားယူရမှာပဲ
Tahu amida tamboga, damat tamboga, sesan thayde bogul le. Ero sikak gugur le kamaru yuiche ya me le dila tamari penya tamuri yuiche ya le. Taya tulusin lebe dilu tiaro tangaro senjadi tangani najua le. Songmari najubido laina jendongya le. Taga poni do dari tiaro piya jedua le dibini jani ani thono biro pilai le. Tazulusin doga dari gu maduro. Tangaroh si mesti luaran ane matu bujur, malu ya rogula sura megonga pilih doa barat, luya me sura pilih tua barat. Nau deh cepoi ni dahri ne sabi ne ne piao mebo. Poin lo sabi ma mizima nike takrari ma jedara cide. Sian dahri boda ne sian mokalan ubama betara. Sian dahri boda ne nyeswa piya bo. Nyeswa piya galibe ubama abin sian dahri boda u tengan tu zon lude. Sian dahri boda le nyeswa piya u tengan tu zon lude bo. Eri lu lu lay deh kama, padu ye dana ga pobi do joji dale de, sendari boda ga nyeswa piau lu de dana ga po joji dala, sendari boda ga nyeswa piau lu de dana ga joji dala, nyeswa piau ga sendari boda ga lu de dana ga joji dala, tuh, sabi ma poni tu, nyeswa piau ga ni sendari boda ga lu de dana ga pobi do joji bare lu pita bare. Ada dah balas tu, poin tu jojo luri tu, no, cendari boda ya dana ga joji de tema bo, pada lu le miasa apa tu le leya ni gangu luya de tu, cendari boda ya dana ga pumye de lu dilu tengang teme, sabiya ro mahoba, miasa apa ga cendari boda u lude tengan de zonye dana joga, tengan de zongu lude dana si na ye joga pobi ro joji de, apa dia balas tu. Tamadamudani tepedewa inyo dhananda vipakong zani dung tamato nama neti. Miaswabhya wu chanta biro. Miaswabhya ma chato pukuriya dhana ye judiya gu miaswabhya lo madinai luba lu jongjya tuhabare. Ero miaswabhya ye dhana bapilu bojo jitile suro. Miaswabhya ga shintari bautare po biro. Dhana ye joji zuri gu tilu po biro joji zu nyarare dalu pshi tuhabare. Ero degero miasa piya ye dana le jume bebao. Sendari boda ye dana le jume bebao. Yen nari pjeni le. Yen nari to loutamya. Kuduri alebe kilitawo lebe mepshifu. Ero kilitawo meskieni ro. Kilitari kieni re poguri pito kilitawo meshifu. Kilitawo mepshito loutamya hale kamawo ti mepyong le ro. Kamawo mepjeni no wipaka wo ture jodiya ture meshifu. Tai melu taria tenza biora. Tegemu lumia jubi gaya surat zaka tegero juma bebau. Ero dalih punya nenek senjo beu me. Miasa piaga sendari boda re lude sendari boda gu lude dana ga pobiro joji ju nyare sura ubamali teku beu me. Punyu sajyo ye lude sobaju. Isri nengga malave lude punyu miamane nengga malave lude. Toto isri nengga gu miamane nengga ni penyari tua biro tenyare. Isteri naya engkau tekan darah ide mah sejauh ini petong awam tu bi ni penyari tahun biru lalai dah, tuah dua hari hari tu ya le. Poiru ni mana engkau ni osaroh kau mah ye ni penyar aneh le tuah, tuah dua mujaroh turun naya engkau membiu bo. Dah baca lu le ni osar kau lu la mahupau, baca lu le cuan cemu adi penyar pomiar lu le, aduh adi penyar pomiar le pokua. Poinu gandarari, teh gandarari, jadi gombir di mana sajul lewe ni menya suanlosi, tua tura dora we. Miaswa piaya, sejua miaswa piaya nyendoa sendari boda de boji de, jiro dana ye jugu bodi de miaswa piaya dana jua bobi de, joji bare de damu pi de, naugama de cah poin beo mebo. Naugama de cah beo me solusi, balai suro longan sen me yau si de soja bazu. Tanira turu ye debi te yau si ane piro longan sen ne yau si gu tua jare muita ten lau guni beba nyai meni bo. Ero pertama longan sen ya tu ye debi gu muita ten cok bilai de Jesus lebe ten nyalu. Ero Jesus nyare edu muita ten gu cecen bama mamiwe ne cok bilai de. Dudia longan sen tati yaro labiro muita ne tu ye debi gu bacaun mui lojenale bacaun luan dale. Tilu tilu bahve cino ye mikenji adetan pieni bare. Dinya mading wujud dari melayu cina, no segu warga macam ni dua, cina yang begini ada songsong orang mawa, dilu ti tuar, tiro dudia lengan siapa jaro, tu yang begini ada sebaji, ada sebido tu yang luma me tadami liriku lulamya on songsong nai maji, nabi lo di begini ada sebuar dua tadami liri, mida tu gua, cian dada biu biu cian nai maji, tadah nabi lengan ni gua selalu biro lusong nai maji sura seine mui belai de. Ero pertama lengan siapa di badan yang belai de,
ပါတိပါဒနဲ့ပြီးတော့ကုသိုလ်ရဲ့နေသွားတာပေါ့အဲ့တော့နောက်ဘဝအကျိုးပေးတယ်ဆိုတာဘုရားတို့ငွေတသိန်းရလိုက်အကျိုးပေးတာမဟုတ်ဘူးနော်သူတန်တယ်မှာဖြစ်သွားတဲ့စိတ်စီရနာတွေကံတရားအဖြစ်နဲ့ဖြစ်ပြီးတော့နောက်ဘဝမှာဒီကံတွေကအကျိုးပေးမှာအဲ့တော့ပထမလုပ်ငန်းရှင်ရဲ့ဘာမှမသိဘူးကျေးဇူးများလိုက်တဲ့အတွက်မေးလည်းမမေးပဲနဲ့ပေးလိုက်တယ်စေနာမေတ္တာကြီးအားနေသွားတယ် ဒုတိယလုပ်ငန်းရှင်ရဲ့မေးပြီးတော့တကယ်ဒုက္ခရောက်နေလို့အသက်ရှည်စေခြင်းလို့မိသားစုချမ်းသာစေခြင်းလို့သာသနာပြုလုပ်ငန်းတွေလုပ်စေခြင်းလို့လူမဲမဲသာသမီလေးတွေမိဘသေးသွားရင်ဒုက္ခရောက်မှာဆိုးလို့မေတ္တာကရုဏာတွေနဲ့ပေးလိုက်တယ်ဆိုတော့နောက်ဘဝကြိုးပင်းရင်ငွေတသိန်းအလိုက်ကြိုးပေးတာမဟုတ်ဘူးသူတို့လုပ်ငန်းရှင်နှစ်ယောက်ရဲ့တန်တမ်းမှာဖြစ်သွားတဲ့စိတ်စီရနာတွေကံတရားဖြစ်နေလိုက
ဒုက္ခတွေကိုလှူတယ်ဆိုတော့စဉ်းစားကြည့်ပေါ့ဒုက္ခတွေတွေကိုလှူတယ်ဆိုတာကိုယ့်ရဲ့ပစ္စည်းကိုအသုံးပြုပြီးတော့သူတို့ဟာအသက်ရှည်သွားမယ်ဆိုရင်ဇီဝိတာဌာနတွေဖြစ်တယ်အင်မတန်မုံမြတ်တာပဲနောက်ပိုင်းမှာတော့ဒီပုဂ္ဂိုလ်တွေဟာလူသားကောင်းကျိုးသာသနာကောင်းကျိုးလုံးမယ်မလုပ်ဘူးလို့မသိတော့သူတို့အတွက်မှန်းကြည့်ရတာတိတ်ပြီးတော့မှန်းလို့မရဘူးအဲ့တော့ဒါနာကျိုးဟာအနှဲမှာပေ
ดูดีกว่าติยันเชื่อไปไหมตาดนาโรยเสียงลงไม่ตัวมันจีไรลูกจีนตีลูกจีนตีตลอดตั้งอารมณ์เสียงไม่ได้ดูดันยาระปราศีนารีปวารีดากูดูดีมีอายุเวแต่จังพงศ์เนี่ยเพื่อชาบีดูพี่ไล่เดตั้งอารมณ์เสียงไม่ได้เลยเวดีได้ไหมดูดูเวสูบีไม่รู้แต่ช่วงตั้งอารมณ์เสียงไม่ได้กูรู้ไล่ดาวลูกแคมบีโร่ตาดนาจูมลูกผู้ลูกเชียร์เรียกเสียงลงนี่เดตาดูอินโนดูจีไรเงี้ยจูดียาตัวเนี่ยมาบ่ปราศีนารีเชื่อคนอันเนี่ยตัวเลย กูรู้แล้วเด็กพี่สิวเดี๋ยวช่วงตั้งอารมณ์ชิมเมียดีตาดนาด้วยโลกาด้วยจูบิวลงงานนี่ลูกด้วยเรื่อยๆด้วยจีนด้วยแรงกูดูดีปูบิโร่พี่เด้อเด้อไอ้ที่กูดูจีนน่ะน้าบัวจูบิร่ะพี่สิสูบงานไล่จูบิร่ะมาฮู้ปูแต่จังตั้งอารมณ์ชิมเมียดีกูรู้ร้านเนี่ยแต่แกดูข้าเดี๋ยวกูกูนี่ละฮะจูดละจูดละสุดาตากัวกูต้องแต่ไหนเราบาบีลูกมาดูบุลูโร่พี่ลูกยาเลยแต่เมื่อตั้งอารมณ์ชิมเมียดีมาฮู้ได้เรื่องนี้เลย ดูกาเดียกองเนี่ยลงเงินลงไม่สวยเนาะด่าดูกาเดียตะขาดียังมีเมียตัวละพี่กองพี่ตัวไหนเนี่ยพงศ์ยาดีรูเบ้ข้อยชาบีโร่พี่เบลัยบาร์เลยที่ตมารอยี่อะไรเว้ไทยเดลเราตบจ้าเรนเล็กนาลีดีพี่ตัวบาร์เลยเกิดอะไรสุดลูกจีนพงศ์ยาเมื่อไรจ้าเรเมื่อก่อนมีอะไรเป็นเต็มมาเมื่อก่อนต้องกูยังพี่กูเสียงพี่สูบีโร่น้ามีจวักกาถ้าเกิดมารีเสียงงวดถ้าเกิดมารีอุดมาด้านหน้าพี่เนี่ยเดาสองปีบาร์เลยที่เดียร์เราบุนายูบีโร่ตั้งแต่ลง มีมีดูไล่หน้าเจียนเจียนจู่ๆอาทิตย์ไหนมาสิที่ดูไล่หน้าเจียนตรงอาทิตย์ปีดูปารมีดีเย็นแต่มีน้าสมมาแม่เนียนผู้เนียนเชี่ยในบางกูเลี้ยงเนียนสามเนียนมอบอยู่ในจ้าบาสีกงตรีเกิดยังในกูตัวฮะในบางอย่างจังทับบันเชี่ยบาสีลูกวิตาข้าจังมาอยู่เลยที่จะเช็คกูไปสู่ดาวน์ปีดูเจเจช้าจ้าด้วยเนาะเกิดไล่สู่เชียงพยา พยาธิบิดอรุติเชรนามยตุมบากันกันอิจูมยากุชงจีจาบาโตปูดาบาดาเวมยาพิจารีเอเลยอกเนจินเนจินสวาสิตละในปัญญาเจ้ากุดูกามุรุกุ จูดาอาทูปิโลจาบายเสนีย์ขานายมีเสจ้าจองได้ตุลายอบดีเลียนตังอารอเสียงเนี่ยปองอาอายุนส่วนนิส่วนเสบียสีพยีรูกู ในบางยี่มันยี่ลูรันจาบายติลาโรมีกุเลขันยูสาวดีจาบายปริเดียโรกุเลตราจีพิวนายูจาบายอีเดมีปุญญ์ในบางนาตาเปเสโย โอดูเชียงพยาเสนียกุสิบูอาโตปิโลเอโต
ဒါနသီလဘာဝနာကောင်းမှုအစူးစူးသည်ဆင်းရဲခတဲ့ကြောင်းကြခတဲ့ချုပ်ငြိမ်းရာမန်မြတ်နိဗ္ဗာန်ဤရောက်ရန်ရောက်ကြအာကောင်းသောအကြောင်းထောက်ပံ့သည်စင်စစ်မတွေ့ဖြစ်ပါစေတည်းဤမံပုံညပါကံတပ္ပတ္တဒါနံပါစေမယနေ့ယခုပြုပြုသမျှဒါနသီလဘာဝနာကောင်းမှုအစူးစူး၏ဖို့ဘာကကိုကျေးဇူးကြီးမှမိဘနှစ်ပါးဆရာသမားနှင့်ဆွေမျိုးမိတ်ဆွေသူတော်ကောင်းတို့အား၎င်းပရိတရားတော်ကိုနာယူရန်ကြွားရောက်လာကြသောမြင်အပ်မမြင်အပ်နေရသောပုဂ္ဂိုလ်ပေါင်းအား၎င်းဤကြောင်းဤကြောင်းတိုက်ဤကြောင်းဝင်းစကိုင်းတောင်ယူမင်းဝန်တောင်ယူမင်းကွန်တောင်ယူစကိုင်းမျိုးတို့၌ဆောင်းချောင်းနေကြသောနှမျက်နှာကောင်းနှာပေါင်းတို့အား၎င်းထိုမှတပါမိမိတို့၏ခန္ဓာကိုယ်နေအေဝင်းချံစေဆိုင်အလုယုရက်ကွက်မြို့နယ်နိုင်ငံတွင်၌ဆောင်းချောင်းနေကြသောနှမျက်နှာကောင်းနှာပေါင်းတို့အား၎င်းငရေတနင်းရမမင်းလူတို့တဲ့နင်းအစိုးရမင်းနတ်တို့တဲ့နင်းတကြမင်းအား၎င်းအစာထား၍31ကိုကျင်လေကုန်သောလုံးစုံများစွာတတ္တဝါဝိနေရတို့အားအမြပေးဝေပါကုန်၏အမြပေးဝေပါကုန်၏အမြရာကြ၍ကိုစိတ်နှဖျားကျမ်းမာကြသည်ချမ်းသာကြသည်ဖြစ်ကြပါစေတော်မြဝေလံ